Ananda guna haunda mitavara. Ananda guna haunda mitavara. Aham bora asong ama pideka dongwe. Yau kwe jen cha patan jan noji ga sawe. Kwe yami talana. Lowi ni asin dain na layem. Makwegin yaku kwe piao lu ze. Ane gaima patan yo kwe rui tui jo ma da phi. Lonzwa wang yau atawa gu. Bora tadana dagun tu bhe lu. Zabu Huimbia, the Yaho Damagatika, Namatam, Jonobi, Anadagunang, Payagung, the Yagung Tangagune, Migung Pagung, Sayada Keno, you go no go. Babara, Patang, you ya become a sign a carai. Wanda me, Patang, you can say, you lay out. Lang, swim, if you let Savia take my move. She called a roll like by Paya. Namo Dada, Bagawa, Do Araha, Do Dama, Dambu Dada. He do bisayo aramana bisayo adibari bisayo. Anandara bisayo damanandara bisayo dahazada bisayo. Inyam yinya bisayo nidhya bisayo uba nidhya bisayo. Urezada bisayo bisazada bisayo adivana bisayo. Kama bisayo vibhaga bisayo ahara bisayo. Indariya bisayo, zana bisayo, mega bisayo. Tambayota bisayo, webiota bisayo, ati bisayo. Nati bisayo, wigada bisayo, awigada bisayo, di. Hedu bisayo, di. Hedu, hedu, tambayota ganandamana. Tang tamotana nimsa rubana, hedu bisayena bisayo. Aramana bisayo di yubayarana saku winyana daduya. Tang tambayodaga neunza damana aramana bisayana bisayo. Tada yarana tada winyana daduya tang tambayodaga neunza damana aramana bisayana bisayo. Kanda yarana kana winyana daduya tang tambayodaga neunza damana Aramana bisayena bisayo. Yada yarana zewa winyana daduya danzam yudagani zadamana. Aramana bisayena bisayo. Putaba yarana kaya winyana daduya danzam yudagani zadamana. Aramana bisayena bisayo. Yuba yarana dada yarana gana yarana yada yarana putaba yarana. Manora do ya dan thambayo daganiza damana aramana bisina bisayo. Lavidama mano winyana da do ya dan thambayo daganiza damana aramana bisina bisayo. Yayan damo arava ye dama ubizani sita sita di gadama. Te dama di than damana aramana bisina bisayo. Adibari bisayo di sana adibari sana tamayodagana damana. Tang tamotana neunza rubanam adibari bisayena bisayo. Viriya adibari viriya tamayodagana damana. Tang tamotana neza rubanam adibari bisayena bisayo. Seda adibari seda tamayodagana damana. Tang the motana nimsa ruba nama ribri bisina bisayo. We manda dibri, we manda thambio de gana damana. Tang the motana nimsa ruba nama ribri bisayena bisayo.
ရံရံဓမ္မံကရုံကတဝါရေရေဓမ္မဥပ္ပိသံတိစိတ္တစေတသိကာဓမ္မတေတေဓမ္မတေသံတေသံဓမ္မနဝတိပရိပစ္စေနာပစ္စယောအနန္တရပစ္စယောတိသက္ခုဝိညာဏဓာတုသံပယုတ်တက္ကာသဓမ္မမနောဓာတုယတံသံပယုတ်တက္ကာနိသဓမ္မနံအနန္တရပစ္စေနပစ္စယောမနောဓာတုတံသံပယုတ်တက္ကာသဓမ္မမနောဝိညာဏဓာတုယတံသံပယုတ်တက္ကာနိသဓမ္မနံအနန္တရပစ္စေနပစ္စယောသောတဝိညာဏဓာတုတံသံပယုတ်တက္ကာသဓမ္မမနောဓာတုယတံသံပယုတ်တက္ကာနိသဓမ္မနံအနန္တရပစ္စေနပစ္စယောမနောဓာတုတံသံပယုတ်တက္ကာသဓမ္မမနောဝိညာဏဓာတုယတံသံပယုတ်တက္ကာနိသဓမ္မနံအနန္တရပစ္စေနပစ္စယောကာနဝိညာဏဓာတုတံသံပယုတ်တက္ကာသဓမ္မမနောဓာတုယတံသံပယုတ်တက္ကာနိသဓမ္မနံအနန္တရပစ္စေနပစ္စယောမနောဓာတုတံသံပယုတ်တက္ကာသဓမ္မမနောဝိညာဏဓာတုယတံသံပယုတ်တက္ကာနိသဓမ္မနံအနန္တရပစ္စေနပစ္စယောဇေဝဝိညာဏဓာတုတံသံပယုတ်တက္ကာသဓမ္မမနောဓာတုယတံသံပယုတ်တက္ကာနိသဓမ္မနံအနန္တရပစ္စေနပစ္စယောမနောဓာတုတံသံပယုတ်တက္ကာသဓမ္မမနောဝိညာဏဓာတုယတံသံပယုတ်တက္ကာနိသဓမ္မနံအနန္တရပစ္စေနပစ္စယောကာယဝိညာဏဓာတုယတံသံပယုတ်တက္ကာသဓမ္မမနောဓာတုယတံသံပယုတ်တက္ကာနိသဓမ္မနံအနန္တရပစ္စေနပစ္စယောမနောဓာတုတံသံပယုတ်တက္ကာသဓမ္မမနောဝိညာဏဓာတုယတံသံပယုတ်တက္ကာနိသဓမ္မနံအနန္တရပစ္စေနပစ္စယောဥရိမာပူရိမာကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံကုသလနံဓမ္မနံအနန္တရပစ္စေနပစ္စယောပူရိမာပူရိမာကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံအဗျာကတနံဓမ္မနံအနန္တရပစ္စေနပစ္စယောပူရိမာပူရိမာအကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံအကုသလနံဓမ္မနံအနန္တရပစ္စေနပစ္စယောပူရိမာပူရိမာအကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံအဗျာကတနံဓမ္မနံအနန္တရပစ္စေနပစ္စယောပူရိမာပူရိမာအဗျာကတဓမ္မပစ္စည်းမာနံပစ္စည်းမာနံအဗျာကတနံဓမ္မနံအနန္တရပစ္စေနပစ္စယောပူရိမာပူရိမာအဗျာကတဓမ္မပစ္စည်းမာနံပစ္စည်းမာနံကုသလနံဓမ္မနံအနန္တရပစ္စေနပစ္စယောပူရိမာပူရိမာအဗျာကတဓမ္မပစ္စည်းမာနံပစ္စည်းမာနံအကုသလနံဓမ္မနံအနန္တရပစ္စေနပစ္စယောရေသံရေသံဓမ္မနဝနန္ဒရာရေရေဓမ္မဥပ္ပိသံတိစိတ္တစေတသိကာဓမ္မတေတေဓမ္မတေသံတေသံဓမ္မနံအနန္တရပစ္စေနပစ္စယောဓမ္မနန္ဒရပစ္စယောတိသက္ခုဝိညာဏဓာတုတံသံပယုတ်တက္ကာသဓမ္မမနောဓာတုယတံသံပယုတ်တက္ကာနိသဓမ္မနံသမနန္တရပစ္စေနပစ္စယောမနောဓာတုတံသံပယုတ်တက္ကာသဓမ္မမနောဝိညာဏဓာတုယတံသံပယုတ်တက္ကာနိသဓမ္မနံသမနန္တရပစ္စေနပစ္စယောသောတဝိညာဏဓာတုယတံသံပယုတ်တက္ကာသဓမ္မမနောဓာတုယတံသံပယုတ်တက္ကာနိသဓမ္မနံသမနန္တရပစ္စေနပစ္စယောမနောဓာတုယတံသံပယုတ်တက္ကာသဓမ္မမနောဝိညာဏဓာတုယတံသံပယုတ်တက္ကာနိသဓမ္မနံသမနန္တရပစ္စေနပစ္စယောကာနဝိညာဏဓာတုတံသံပယုတ်တက္ကာသဓမ္မမနောဓာတုယ
တံသမ္ပယုတ်တကနိစ္စဓမ္မနံသမ္ပနံတရပိစေယနာပိစယောမနောဓာတုတံသမ္ပယုတ်တကအစဓမ္မမနောဝိညာဏဓာတုယတံသမ္ပယုတ်တကနိစ္စဓမ္မနံသမ္ပနံတရပိစေယနာပိစယောဇေဝဝိညာဏဓာတုတံသမ္ပယုတ်တကအစဓမ္မမနောဓာတုယတံသမ္ပယုတ်တကနိစ္စဓမ္မနံသမဏန္တရပစ္စေနပစ္စယောမနောဓာတုတံသံပယုတ်တကသဓမ္မမနောဝိညာဏဓာတုယတံသံပယုတ်တကနိစ္စဓမ္မနံသမဏန္တရပစ္စေနပစ္စယောကာယဝိညာဏဓာတုတံသံပယုတ်တကသဓမ္မမနောဓာတုယတံသံပယုတ်တကနိစ္စဓမ္မနံသမဏန္တရပစ္စေနပစ္စယောမနောဓာတုတံသံပယုတ်တကအစဓမ္မမနောဝိညာဏဓာတုယတံသံပယုတ်တကနိစ္စဓမ္မနံသမဏန္တရပစ္စေနပစ္စယောပုရိမာပုရိမာကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံကုသလနံဓမ္မနံသမဏန္တရပစ္စေနပစ္စယောပုရိမာပုရိမာကုသလဓမ္မပစ္စည်းမာပစ္စည်းမာနံအဗျာကတနံဓမ္မနံသမဏန္တရပစ္စေနပစ္စယောပုရိမာပုရိမာအကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံအကုသလနံဓမ္မနံသမဏန္တရပစ္စေနပစ္စယောပုရိမာပုရိမာအကုသလဓမ္မာပစ္စည်းမာနံပစ္စည်းမာနံအဗျာကတနံဓမ္မာနံသမဏန္တရပစ္စေနပစ္စယောပုရိမာပုရိမာအဗျာကတဓမ္မာပစ္စည်းမာနံပစ္စည်းမာနံအဗျာကတနံဓမ္မာနံသမဏန္တရပစ္စေနပစ္စယောပုရိမာပုရိမာအဗျာကတဓမ္မာပစ္စည်းမာနံပစ္စည်းမာနံကုသလနံဓမ္မနံသမဏန္တရပစ္စေနပစ္စယောပုရိမာပုရိမာအဗျာကတဓမ္မပစ္စည်းမာနံပစ္စည်းမာနံအကုသလနံဓမ္မနံသမဏန္တရပစ္စေနပစ္စယောယေသံယေသံဓမ္မနံသမဏန္တရယေယေဓမ္မဥပ္ပေသံတိစိတ္တစေတသိက္ခာဓမ္မတေတေဓမ္မတေသံတေသံဓမ္မနံသမဏန္တရပစ္စေနပစ္စယောသဟဇာတပစ္စယောတိဇတ္တရောခန္ဓာအရူပိနောအညာမြေညံသဟဇာတပစ္စေနပစ္စယောဇတ္တရောမဟာဘူတအညာမြေညံသဟဇာတပစ္စေနပစ္စယောအောက်ကံတိတ်ခဏေနာမရူပံအညာမြေညံသဟဇာတပစ္စေနပစ္စယောစေတသစေတသိက္ခာဓမ္မစေတသမုဋ္ဌာဏနရူပဏံသဟဇာတပစ္စေနပစ္စယောမဟာဘူတာဥပါဒာရူပဏံသဟဇာတပစ္စေနပစ္စယောရူပိနောဓမ္မအရူပိနံဓမ္မနံကိဉ္စီကာလေသဟဇာတပစ္စေနပစ္စယောကိဉ္စီကာလေနသဟဇာတပစ္စေနပစ္စယောအညာမြညာပစ္စယောတိသတ္တရောခန္ဓာအရူပိနောအညာမြညာပစ္စေနပစ္စယောသတ္တရောမဟာဘူတအညာမြညာပစ္စေနပစ္စယောအောကံတိတ်ခဏေနာမရူပံအညာမြညာပစ္စေနပစ္စယောနေတယပစ္စယောတိသတ္တရောခန္ဓာအရူပိနောအညာမြညာနေတယပစ္စေနပစ္စယောသတ္တရောမဟာဘူတအညာမြညာနေတယပစ္စေနပစ္စယောအောကံတိတ်ခဏေနာမရူပံအညာမြညာနေတယပစ္စေနပစ္စယောစေတစေတသိက္ခာဓမ္မစေတသမုဋ္ဌာဏံရူပဏံနေတယပစ္စေနပစ္စယောမဟာဘူတဥပါဒရူပနာနေတယပစ္စေနပစ္စယောသက္ခာယရဏံသက္ခုဝိညာဏဓာတုယတံသံပယုတ်တကနိစ္စဓမ္မနံနေတယပစ္စေနပစ္စယောသ
Toda yarana toda winyana radu ya dan thambu dagani sa. Dhamma nam nitya pisina pisayo. Gana yarana gana winyana radu ya. Dan thambu dagani sa. Dhamma nam nitya pisina pisayo. Seiwa yarana seiwa winyana radu ya. Dan thambu dagani sa. Dhamma nam nitya pisina pisayo.Kaya yarana kaya winyana raduya. Dang tamba yudaga nisa. Dhamana nidhya bhisayena bhisayo. Yarupa nidhaya mano radusa. Mano winyana radusa wadandi. Dang rupa mano raduya sa. Mano winyana raduya sa.Dang tamba yudaga nisa, dhamana nidhya bhisayena bhisayo. Upa nidhya bhisayo di, purima kudalanama, yisimanam kudalanam, dhamana upa nidhya bhisayena bhisayo. Purima kudalanama, yisimanam akudalanam dhamanam,Ke tensi ubani dhya bhisena bhiseyo. Purima kudala dhamma. Bhisimanam abhyagadanam dhammanam ubani dhya bhisena bhiseyo. Purima akudala dhamma. Bhisimanam akudala nam dhammanam ubani dhya bhisena bhiseyo. Purima akudala dhammaYisimanam akudalanam dhammanam. Ke tensi upanidaya bhisena bhiseyo. Purima akudaladhamma. Yisimanam abhyagadanam dhammanam upanidaya bhisena bhiseyo. Purima abhyagadadhammaYisimanam abhyagadanam dhammanam upanidaya bhisena bhiseyo. Purima abhyagadadhamma. Yisimanam akudalanam dhammanam upanidaya bhisena bhiseyo. Purima abhyagadadhamma. Yisimanam akudalanam dhammanam upanidaya bhisena bhiseyo.Uru bhozanami upanidaya bhisena bhiseyo. Pogalobhi upanidaya bhisena bhiseyo. Denadhanami upanidaya bhisena bhiseyo. Purezada bhiseyo di. Sakhayarana sakhuvinyana raduya. Dham thambayodaka nisa dhamanam purezada bhisena bhiseyo.Toda yaranam toda winyana raduya. Dang tamba yodaga nisa dhamanam purizada bhisena bhiseyo. Kana yaranam kana winyana raduya. Dang tamba yodaga nisa dhamanam purizada bhisena bhiseyo. Sewa yaranam sewa winyana raduya.Dang tamba yodaga nimsa dhamanam purizada bhisena bhiseyo. Kaya yaranam kaya winyana raduya. Dang tamba yodaga nimsa dhamanam purizada bhisena bhiseyo. Yuba yaranam sakhu winyana raduya. Dang tamba yodaga nimsa dhamanam purizada bhisena bhiseyo.Tata yaranam toda winyana raduya. Dang tamba yodaga nimsa dhamanam purizada bhisena bhiseyo. Kanda yaranam kana winyana raduya. Dang tamba yodaga nimsa dhamanam purizada bhisena bhiseyo. Yada yaranam sewa winyana raduya.Dang tamba yodaga nimsa dhamanam purizada bhisena bhiseyo.
ဟုတ်တပါယရဏံကာယဝိညာဏဓာတုယတံတံပယုတ်တကနိစ္စဓမ္မနံပုရိသတပြစ္စေနပြစ္စယောယူပါယရဏံတတ္တယရဏံခန္ဓာယရဏံယသယရဏံဖုတပယရဏံမနောဓာတုယတံတံပယုတ်တကနိစ္စဓမ္မနံပုရိသတပြစ္စေနပြစ္စယောယံရူပနိတယမနောဓာတုသမနောဝိညာဏဓာတုသဝတ္တံတိတံရူပံမနောဓာတုယတံသံပယုတ်တကနိစ္စဓမ္မနံပုရိသတပစ္စေနပစ္စယောမနောဝိညာဏဓာတုယတံသံပယုတ်တကနိစ္စဓမ္မနံကိဉ္စီကာလေပုရိသတပစ္စေနပစ္စယောကိဉ္စီကာလေနပုရိသတပစ္စေနပစ္စယောပစ္စသတပစ္စယောတိပစ္စသတစိတ်တစေတသိကာရမပုရိသတတဣမတကာယတပစ္စသတပစ္စေနပစ္စယောအာသေဝနပစ္စယောတိဝုရိမာပုရိမာကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံကုသလနံဓမ္မနံအာသေဝနပစ္စေနပစ္စယောပုရိမာပုရိမာအကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံအကုသလနံဓမ္မနံအာသေဝနပစ္စေနပစ္စယောပုရိမာပုရိမာကိရိယာဗျာကတာဓမ္မပစ္စည်းမာနံပစ္စည်းမာနံကိရိယာဗျာကတာနံဓမ္မနံအာသေဝနပစ္စေနပစ္စယောကမ္မပစ္စယောတိကုသလကုသလံကမ္မံဝိပါကနံခန္ဓာနံကတ္တတသရူပနံကမ္မပစ္စေနပစ္စယောစေရဏသံပယုတ်တကနံဓမ္မနံတံသမုဋ္ဌာနနိစ္စရူပနံကမ္မပစ္စေနပစ္စယောဝိပါကပစ္စယောတိဝိပါကသတ္တရောခန္ဓာအရူပိနောအညမြင်ညာဝိပါကပစ္စေနပစ္စယောအာဟာရပစ္စယောတိကဗလီကာရောအာဟာရောဣမတကာယတအာဟာရပစ္စေနပစ္စယောအရူပိနောအာဟာရသံပယုတ်တကဏံဓမ္မနံတံသမုဋ္ဌာနာနိဉ္စရူပနံအာဟာရပစ္စေနပစ္စယောဣန္ဒရိယပစ္စယောတိသက္ခုဏရိယသက္ခုဝိညာဏဓာတုယတံသံပယုတ်တကနိစ္စဓမ္မနံဣန္ဒရိယပစ္စေနပစ္စယောသောတိန္ဒရိယံသောတဝိညာဏဓာတုယတံသံပယုတ်တကနိစ္စဓမ္မနံဣန္ဒရိယပစ္စေနပစ္စယောဂာနိန္ဒရိယံဂာနဝိညာဏဓာတုယတံသံပယုတ်တကနိစ္စဓမ္မနံဣန္ဒရိယပစ္စေနပစ္စယောဇေဝိန္ဒရိယံဇေဝဝိညာဏဓာတုယတံသံပယုတ်တကနိဉ္စဓမ္မနံဣန္ဒရိယပစ္စေနပစ္စယောကာယဣန္ဒရိယံကာယဝိညာဏဓာတုယတံသံပယုတ်တကနိဉ္စဓမ္မနံဣန္ဒရိယပစ္စေနပစ္စယောရူပဇီဝိတိန္ဒရိယံကတ္တတရူပနံဣန္ဒရိယပစ္စေနပစ္စယောအရူပိနောဣန္ဒရိယသံပယုတ်တကနံဓမ္မနံတံသမုဋ္ဌာနာနိဉ္စရူပနာဣန္ဒရိယပစ္စေနပစ္စယောဇာနပစ္စယောတိဇာနင်္ဂာနိဇာနသံပယုတ်တကနံဓမ္မနံတံသမုဋ္ဌာနာနိဉ္စရူပနာဇာနပစ္စေနပစ္စယောမေဃပစ္စယောတိမဂ္ဂင်္ဂာနိမဂ္ဂသံပယုတ်တကနံဓမ္မနံတံသမုဋ္ဌာနာနိဉ္စရူပနာမဂ္ဂပစ္စေနပစ္စယောသံပယုတ်တပစ္စယောတိသတ္တရောခန္ဓာအရူပိနောအညမြညာသံပယုတ်တပစ္စေနပစ္စယောဝိပယုတ်တပစ္စယောတိ
रूपिना धमा आ रूपिना धमा नं वैभयुद्धा अभिषेयना अभिषेयो आ रूपिना धमा रूपिना धमा नं वैभयुद्धा अभिषेयना अभिषेयो अधि अभिषेयो अधि सदारो खना आ रूपिनो एन्या मेन्या अधि अभिषेयना अभिषेयो Sattaro Mahabhuta Enya Minya Ati Bisena Biseyo Aukante Khane Nama Rupa Enya Minya Ati Bisena Biseyo Seita Siddhati Karama Seita Tamauthana Rupa Nau Ati Bisena Biseyo Mahabhuta Upada Rupa Nau Ati Bisena Biseyo सखा यरना सखु वैज्ञाना राजूया तांतांबे योद्धा ने उंसा धमानाओ अठी बिसेना बिसेयो तोड़ा यरना तोड़ा वैज्ञाना राजूया तांतांबे योद्धा ने सा धमानाओ अठी बिसेना बिसेयो काना यरना काना वैज्ञाना राजूया तांतांबे योद्धा ने सा धमानाओ अठी बिसेना बिसेयो Zewayarana Zewawinyana Raduya Taung Thambayu Daga Nisa Dhammanam Ati Bisena Biseyo Kaya Yarana Kaya Winyana Raduya Taung Thambayu Daga Nisa Dhammanam Ati Bisena Biseyo Yubayarana Sakhuwinyana Raduya Taung Thambayu Daga Nisa Dhammanam Ati Bisena Biseyo तथा यरना तोड़ा हुई जाना राजू या तांता में युद्धा निशा धमाना अठी बिसेना बिसेयो कांडा यरना कांडा हुई जाना राजू या तांता में युद्धा निशा धमाना अठी बिसेना बिसेयो यादा यरना सेवा हुई जाना राजू या तांता में युद्धा निशा धमाना अठी बिसेना बिसेयो Puttava yaranam kaya vinyana raduya Tantambayodaka nimsa dhamanam ati bisena biseyo Yuba yaranam tata yaranam ghana yaranam yada yaranam Puttava yaranam no raduya Tantambayodaka nimsa dhamanam ati bisena biseyo Yarupa nidhaya mano raduza मनो विज्ञान राजू सावु डांडी तारु बामनो राजू यासा मनो विज्ञान राजू यासा डांग डांग बियोट गाने सा धमानाओ अठी बिसे ना बिसे यो नठी बिसे यो डी धमानंदरा निरोधा सिद्धा सिद्धि कारमा पटो बनानाओ सिद्धा सिद्धि कना धमानाओ नठी बिसे ना बिसे यो Vigata Bisayo Di Tamanandara Vigata Seta Siddhati Karama Patopana Nang Seta Siddhati Kanadama Nang Vigata Bisayana Bisayo Avigata Bisayo Di Sataro Khanda Arupino Enya Minyang Avigata Bisayana Bisayo Sataro Mahabhuta Enya Minyang Avigata Bisayana Bisayo Aukante khane nama rupa inya minyang avigata bisena biseyo. Seta seta di karama seta dhamu uthana nang rupa nang avigata bisena biseyo. Mahabhuta upada rupa nang avigata bisena biseyo. Sekhayarana sekhu vinyana raduya. Tang tambayodaka nimsa dhamma nang avigata bisena biseyo. तोड़ा यरना तोड़ा हुई जाना राजूया डांग तंबायु ढगाने सा धमाना अविगता बिसेना बिसेयो खाना यरना खाना हुई जाना राजूया डांग तंबायु ढगाने सा धमाना अविगता बिसेना बिसेयो सिंहा यरना सिंहा हुई जाना राजूया
တံသံဘယုတ်တကံနစ္စဓမ္မာနောင်အဝိကတပစ္စေနာပစ္စယောကာယယရဏံကာယဝိညာဏဓာတုယတံသံဘယုတ်တကံနစ္စဓမ္မာနောင်အဝိကတပစ္စေနာပစ္စယောယူပါယရဏစက္ခုဝိညာဏဓာတုယတံသံဘယုတ်တကံနစ္စဓမ္မာနောင်အဝိကတပစ္စေနာပစ္စယောတတရရဏံသောတာဝိညာဏဓာတုယတံသံဘယုတ်တကံနိဝစဓမ္မနံအဝိကတပစ္စယေနပစ္စယောကန္တာရရဏံခန္ဓာဝိညာဏဓာတုယတံသံဘယုတ်တကံနိဝစဓမ္မနံအဝိကတပစ္စယေနပစ္စယောယတာရရဏံဇိဝဝိညာဏဓာတုယတံသံဘယုတ်တကံနိဝစဓမ္မနံအဝိကတပစ္စေနပစ္စယောဖုဒ္ဓဘာယရဏံကာယဝိညာဏဓာတုယတံသံဘယုတ်တကံနိစဓမ္မနံအဝိကတပစ္စေနပစ္စယောယူပါယရဏံတတ္တယရဏံခန္ဓာယရဏံယတာယရဏံဖုဒ္ဓဘာယရဏံမနောဓာတုယတံသံဘယုတ်တကံနိစ္စဓမ္မနံအဝိကတပစ္စေနပစ္စယောယံရူပနိတာယမနောဓာတုဇမနောဝိညာဏဓာတုဇဝတ္တန္တိတံရူပမနောဓာတုယာစမနောဝိညာဏဓာတုယာစတံသံဘယုတ်တကံနိစ္စဓမ္မနံအဝိကတပြေစယေနာပြေစယောတာဓုတာဓုတာဓုဗျာမာရယခံကစားစောရံစိတ်စမနိစသစ္စကံနာကံဘကံစီနောစီနိဟောတုမေဇယမင်္ဂလံဇီနောအောင်မူရကတို့ဤအထောတမုတ်အုပ်ဆောင်အခေါင်ဖုံးမြတ်မြတ်ဖရာသည်မာရိစာဂိရိမေခလာဆင်းရဒနာကိုလျင်စွာတက်စီပလင်နီဝဲလေကြီးမိုးကြီးပြာမူမိနှင့်မောင်ကြီးတရံတလှမကျွင်ပြခခွန်လျက်အချင်းတိတ်ဓာပလင်းမြတ်မှအမြန်ထလောစိမြညိုလွင်ဘောရီပင်နဲ့ပလင်းတော်ကားထင်အရှာပင်တင်ကမဆိုင်ငါလားပိုက်ဟုစွဲကိုင်းလက်နဲ့ရက်စင်မဲ့ဖြင့်အောက်ထဝရန်တော်သောညာအောင်အတောင်ဟိကျွေးမရင်ကြည်သည်ယံဘေတသိမ့်မာနမင်းကို၎င်းယခင်စာဓမ္မလှမ်းမိုးမိကြီးမိုးကိုရွာဖြိုးသွန်ချရမိကြသို့ဒေါသပြင်းထန်ငှပိမှန်မှအမြန်ထွယ်သွားနှင်းရအားသည်တရားကင်ကွာအလာဝကတေဇထံပြင်းဘလူမင်းကို၎င်းကစင်စာအစွဲထဲချွဲရဲ့မွန်လျက်အလုံးဆိုးကြီးအမုံရိပ်၍ရှင်จิตနင်းသုံးလူမင်းကိုအတင်းအကြဝိညာဉ်ပြောင်းထိုးသအငါရှေ့ရှူလာသည်နာလာဂီရီတောင်ရှိနီနီဆင်မြောင်ကြီးကို၎င်းဇောရိစာတဟုန်ဒီဖြင့်ခရီးဝဲကွာသုံးယူဇနာကိုလျှင်စွာပြည့်စွန်တော်မြိုင်နှံကလူဖောင်းလက်ဖြတ်သေုံသတ်၍နန်းရကကြောမွေးမဲ့တော်ကိုမြင်းသောဆိုင်ဆိုင်ဓာဖြင့်လိုက်၍မကဲ့ထွတ်တင်သုံးလူရှင်ကိုအသင်ရှောင်းဝေးဘဲကြောင့်ပြေဟုဓာရီပြကသတ်မိလာသည်လုံစွာဆိုပြီးအင်ကူလီခေါ်သခိုးကျော်ကို၎င်းစိတ်စမနင်းစအလုံးကောက်ကြည့်ဒိဋ္ဌိညစ်တို့
အပြစ်ရှာကြောင်းမကောင်းညာဖြင့်စီမံဆုံးမြတ်စေလွတ်လပ်၍ပရိသတ်ထဲအရှက်ကွဲအောင်ဆူဆွဲရစွာစိတ်ဆမာဟုပင်ညာခေါ်ထုံမိတ်မယုတ်ကို၎င်းသစ္စကိစ္စမစင်မဖြူတိတ်ချီယူဖြင့်မိသူကိုမြတ်မမချပဲဝါဒချင်းပြန်သူကနိုင်အောင်အနိုင်လွှမ်းမှုအယူဆိုးသည်ဒေထီမျိုးမိုက်သစ္စကပရဝိုက်ကို၎င်းနာဂေဇာဒေါသလွှမ်းမှုမြေဆောင်ထိုးကအယူကြီးမွမွဲပြကြအောင်တေဇထံပြင်းနန္ဒောပဏ္ဍနဂါမင်းကို၎င်းဘဂင်စာညမြင်ကင်းကွာအတ္တသာဟုမိစ္ဆာလွှမ်းမှုအယူဆိုသည်တခိုးအယောင်ထိန်ပြောင်ကြီးကြီးဘကအမည်ရှိတဲ့မြမကြီးကို၎င်းအဇီနီဒိဋ္ဌိကိုချဒေါသကိုပဲမန်းဆွဲကိုချိုးသရပြုတ်လျက်ရှိခိုးတုတ်กว่าပြပြကြအောင်ဆုံးမသွန်သင်အောင်ဝဲဝင်တော်မူလေပြီဧတေနသစ္စာဝိဇေနထိုးသို့ဖယားရှင်ဤမြတ်ရှင်ဖုံးဖုံးကျေးဇူးကုန်ကိုကြည်ယုံမရွင်နှလုံးသွင်းလျက်အောင်ချင်းရှိချက်ဂုဏ်တော်နဲ့ကိုနှုတ်မြတ်ဖို့ကြားဆိုလိုက်ရတဲ့သစ္စာစကားကြောင့်မေတ္တိတော်အားဇယမင်္ဂလံနှစ်ဖြာတွင်းပြင်ဖေးရန်စင်လျက်လောအင်းဆန္ဒဟူသည်မြသည်ပြေဝဆုံးစွာဆုံးဟွန်တော်ရာသို့အောင်ရာအောင်မှုအောင်ကြောင်းပြုသည်အောင်သူရတနာအောင်မြင်ခြင်းအဖျားပြာသည်ဟောတုစင်စစ်မသွေဖြည့်ကြည့်ဖြစ်ပါစေတည်းတန်တန်တန်ရမယဘုရားရိနာနုဘဝေနာဒုနိမိတ်တဓုမင်္ဂလာဒုသတ္တပပကဟာစဝိနာသဒုဒုသူပိနာဣဒထာနေဣယယတုအာဂတနာမနောပုဘင်းသောအစင်နှင့်ကြည်ရှင်ဟရိယရောက်လာကြကုန်သောတေတုံမကံမြတ်စွာနှုတ်ကပပိမြတ်ကိုချင်းကယုံကြည်ခိုးမိညွတ်ပြောင်းတင်သူတော်ကောင်းတို့ဤဣဇာတိကဗာဟိရေသူကိုရင်းကိုပါနှဌာနတို့၌ဒုနိမိတ်တာသာဇဏီတပေါင်းစွတ်တယောင်နှင့်ချထောင်ပြဝတ်ဖွလင်းဒဂျိုးဆိုးသမျှငဲ့တွန့်တဲ့တရိဆံဝင်းပြန်ခိုးအိမ်မကောင်းသောတိတ်နမိတ်တို့သည်၎င်းသူမင်္ဂလာစံကျက်သရေဖြင့်ဒိန်တရင်မိ၍အရှိန်မလင်းအဆင်းဆိုးပုတ်ရုပ်ရုံညှို့ညို့အမျိုးအမိအကြီးအသွင်းမကြည်လင်အောင်ကြာမြင်တွေ့လာမကောင်းသောမင်္ဂလာတို့သည်၎င်းဒုသရဇာလံဆိုးယွန့်ထိတ်စိတ်မသန့်ဝဲကြဲကြဲလောင်လောင်ထက်ခေါင်အိမ်မိုးဝင်ထိုးကြောတန်ငှက်တရံတို့ဤဆိုးသွန်းတို့အတန်တို့သည်၎င်းပါပကဟာဇာဂျူနေဂျူပန်းဆန်လက်ကြမ်းနဲ့ညွန်နွန်ဆိုးယုတ်ဆုံးဘုဂဝေတစီမင်းသာမာရယာရခိုင်အတိုက်အမြုပ်အနှုတ်အဖွဲအဆွဲအလံအကြံအနုပြူပြူသမျှမကောင်းသောအလုံးလာဘယောဂါတို့သည်၎င်းဒုက္ခဘိနာစံအသေးဦးနှုတ်ရိုက်ပုတ်ချီနှောင်းက
该要我让要让我绝不催促我妈你的回答你们都得了高不然你那朋友阿萨他妈当阿耶那如意安努巴维那德古心松没达到安努巴罗罗教为那咱都妈咪妈萨阿尼亚都马嘎马青为昂贵为平心论表没有为抓瓜地他皮家把这公的里namo dadda bhagavato arhato dhamma sambuddhassa buddha nan siwi dadda nadaka kinasi andara yoga tung dadhami hotu adhita se buddha dadda bhagavato abhadihata jnanam anagata se buddha dadda bhagavato abhadihata jnanamยิสุปันนะเตพุทธตาภะคะวะโตอัปปฏิหตัญญานังอิเมหิติหิธัมเมหิตัมมนากตัตตะพุทธตาภะคะวะโตตัพพังกายกัมมัญญานะปุพพกัมมัญญานานุปริวัฏฐังตัพพังวสีกัมมัญญานะปุพพกัมมัญญานานุปริวัฏฐังသဗ္ဗံမနောကမ္မညာနာပုဗ္ဗေကမ္မညာနာနုပရိဝတံဣမေဟိသဟိဓမေဟိသမ္မနာကတ္တသဗုဒ္ဓသာဘဂဝတောနတ္ထိသန္တသဟာနိနတ္ထိဓမ္မဒေသနာယဟာနိနတ္ထိဝိရိယသဟာနိနတ္ထိဝိပဒနာယဟာနိနတ္ထိသမ္မာဒိဋ္ဌာဟာနိနတ္ထိဝိမု ക്തി ယဟာနိဣမေဟိဒွါရတ္တဟိဓမ္မေဟိသမ္မာနာကတ္တဗုဒ္ဓသာဘဂဝတောနတ္ထိဒဝါနတ္ထိရဝါနတ္ထိအဖုတံနတ္ထိဝေဃာယိတတံနတ္ထိအဗျာဝတမနောနတ္ထိအပတိသင်္ခာရုပိခာဣမေဟိအထာရတ္တဟိဓမေဟိသမ္မာနာကတ္တဗုဒ္ဓသာဘဂဝတောနမောတတ္တနာသမ္မာသမ္ဗုဒ္ဓနာံနတ္ထိတတ္ထကတ္တကာယဒုစရိတံနတ္ထိတတ္ထကတ္တဝစီဒုစရိတံနတ္ထိတတ္ထကတ္တမနောဒုစရိတံနတ္ထိအတိတံသေဘုဒ္ဓသာဘဂဝတောပတိဟတဉာဏံနတ္ထိအနာဂတံသေဘုဒ္ဓသာဘဂဝတောပတိဟတဉာဏံနတ္ထိပိစ္ဆုပန္နံသေဘုဒ္ဓသာဘဂဝတောပတိဟတဉာဏံနတ္ထိသဗ္ဗံကာယကမ္မဉာဏပုဗ္ဗကမ္မဉာဏနာနုပရိဝတံနတ္ထိသဗ္ဗံဝစီကမ္မညာနာပုဗ္ဗေကမ္မညာနံနာနုပရိဝတံနတ္ထိသဗ္ဗမနောကမ္မညာနာပုဗ္ဗေကမ္မညာနံနာနုပရိဝတံဣမံဓာရဏမိတံအတမံသဗ္ဗသတ္တနံဒါနံလိနံသံသာရဘယဝိဒါနံဧကံမဟာတေဇံဣမံအာနန္ဒဓာရဏပရိတံဓာရိဟိဝါစေဟိပတိပု္ပ္ပာဟိတတ္တကာယေဝိသံနာကမေယဥရကေနလကေယအဂိနတဟေယနာနာဝယဝိကောနာဧကာဟာရကောနာဒုဟာရကောနာတိဟာရကောနာဇတုဟာရကောနာဩမတကံနာမူလကံမနုဿေဟိအမနုဿေဟိနာဟိန္ဒကာတံဓာရဏပရိတံယထကတမံဇာလောမဟာဇာလောဇာလိတိမဟာဇာလိတိ
ပုဂ္ဂေအပုဂ္ဂေသမ္ပတေမဟာသမ္ပတေဘူတင်ကမိတမင်္ဂလံဣမံခောပဏ္ဏန္ဒဓာရဏပရိဒံတတ္တတတ္တိသမ္မာသမ္ဗုဒ္ဓကောတိဟိဝါတိတံဝုတေအဝုတေကဏဝေအကဏဝေနောမေအနောမေသေဝေအသေဝေကာယေအကာယေဓာရဏိအဓာရဏိအိလိမိလိတိလိမိလိယောရုခေမဟာယောရုခေဘူတင်ခမိတမင်္ဂလံဣမံခောပဏ္ဏန္ဒဓာရဏပရိဒံနဝနဝတ္တိယသံမသံဗုဒ္ဓကောတိဟိဝါတိတံဒေဋ္ဌိလာဒန္တိလာမန္တိလာရောဂိလာခရလာဒုဗ္ဗိလာဧတေနသစ္စာဝေဇေနသုတိမေဟောတုသဗ္ဗရာဗုဒ္ဓနာဖယားရှင်တို့ဤဇီဝိတ္တအသက်တော်ဤအန္တရာယောအန္တရာယကိုကေနစီတစုံတယောက်သောသူသည်ကာတုံးပြည့်စီအောင်ပြုခြင်းငါနသက်ကယထာမတတ်နိုင်တဲ့ကဲ့သို့တထထုတ်တူမင်းငါဤအန္တရာယောအန္တရေကိုကေနစီတစုံတယောက်သောသူသည်ကတုံပျက်စီအောင်ပြုခြင်းငါနတ်သက်ကမတက်ကောင်းသည်ဟောတုဖြစ်ပါစေတည်းဗုဒ္ဓနာဖယရှင်တို့ဤဇီဝိတ္တအသက်တော်ဤအန္တရာယောအန္တရေကိုကေနစီတစုံတယောက်သောသူသည်ကာတုံပျက်စီးအောင်ပြုခြင်းငါနတ်သက်ကယထာမတတ်နိုင်တဲ့ကဲ့သို့တထထို့အတူတုံမှကံသင်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဤအန္တရာယောအန္တရေကိုကေနစီစုံတယောက်သောသူသည်ကာတုံပျက်စီးအောင်ပြုခြင်းငါနတ်သက်ကမတတ်ကောင်းသည်ဟောတုဖြစ်ပါစေတည်းဘဂဝတောဘုံတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားဤအတ္တိတံသေအတ္တယဖို့၌အပတိဟတံစီတာဆိုပိတ်တွန့်လေခြင်းမရှိသောဉာဏ်ဏဉာဏ်တော်၎င်းဘဂဝတောဘုံတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားဤအနာဂတံသေအနာဂတ်ဖို့၌အပတိဟတံစီတာဆိုပိတ်တွန့်လေခြင်းမရှိသောဉာဏဉာဏ်တော်၎င်းဘဂဝတောဘုံတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရား၏ဤစုပ်ပန္နံသေဤစုပ်ပံဖို့၌အပတိဟတံစီတာဆိုပိတ်တွန့်လေခြင်းမရှိသောဉာဏဉာဏ်တော်၎င်းတိဟိသုံးပါးကုန်သောဣမေဓမေဟိဤကျေစုတော်ဂုံတော်တို့နှင့်တမ္မနာကတ္တပြည်စုံတော်မူသောဘဂဝတောဘုံတော်6ပါးနှင့်ပြည်စုံတော်မူသောဗုဒ္ဓတာမြတ်စွာဘုရား၏ညာနပုပ်ပင်ကမံညာတော်လျင်ရှည်သောရှိသောညာနာနုပရိဝတံညာတော်သို့အစဉ်လိုက်သောသာဘောင်းအလုံးစုံသောကာယကမ္မကာယကံ၎င်းညာနာပုပ္ပင်္ဂမညာတော်လျင်ရှည်သောရှိသောညာနာနုပရိဝတံညာတော်သို့အစဉ်လိုက်သောသဗ္ဗံအလုံးစုံသောဝစီကမ္မဝစီကံ၎င်းညာနာပုပ္ပင်္ဂမညာတော်လျင်ရှည်သောရှိသောညာနာနုပရိဝတံညာတော်သို့အစဉ်လိုက်သောသဗ္ဗံအလုံးစုံသောမနောကမ္မမနောကံ၎င်းစာဟိ၆ပါးကုန်သောဣမေဓမေဟိဤကုံကျေးဇူးတော်တို့နှင့်တမဏကတ္တပြည့်စုံတော်မူသောဘဂဝတောဘုံတော်၆ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားအားဆန္ဒသာဆန္ဒတော်ဤဟာနိယုတ်လျော်ခြင်းသည်နတ္ထိမရှိဓမ္မဒေသနာယတရားဟောခြင်း၌ဟာနိယုတ်လျော်ခြင်းသည်နတ္ထိမရှိဝိရိယသာဝိရိယတော်ဤဟာနိယုတ်လျော့ခြင်းသည်နတ္ထိမရှိဝိပဒနာယဝိပဒနာဉဏ်တော်ဤဟာနိယုတ်လျော့ခြင်းသည်နတ္ထိမရှိ
တမရိသတမရိတော်ဤဟာနိယုတ်လျော့ခြင်းသည်နတ်ထိမရှိဝိမုတ်တရားအရဟတဖို့ချုံသာဤဟာနိယုတ်လျော့ခြင်းသည်နတ်ထိမရှိဒွါရသဟိ12ပါးကုန်သောဤမိဓမေဟိဤကုန်ကျေးဇူးတော်တို့နှင့်တမန္တကတ္တပြည့်စုံတော်မူသောဘဂဝတောဘုန်းတော်ချုပ်ပန်းနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားအားတဝါရေမြူးခြင်းသည်နတ်ထိမရှိရဝါအချွတ်အချော်ပြောဆိုခြင်းသည်နတ်ထိမရှိအဖို့တဉာဏ်တို့ဖြင့်မတွေ့ထီသောတရားသည်နတ်ထိမရှိဝေဃာဤတတဉာဏ်တို့နှင့်မဆင်ခြင်းမဲ့အသောတလျင်ပြုမိခြင်းဤအဖြစ်သည်နတ်ထိမရှိအဗျာဝတ္တမနောကြောင့်ညာမဲ့သောနှလုံးတော်သည်နတ်ထိမရှိအပတိသင်္ခါရုပိခအစဉ္ဉင်ကင်း၍ဥပိခရှုခြင်းသည်နတ်ထိမရှိအထရသဟိ18ပါးကုန်သောဤမေဟိဓမ္မေဟိဤဂုံကျေးဇူးတော်တို့နှင့်တမန္နာကတ္တပြည့်စုံတော်မူသောဘဂဝတောဘုံတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားအားနမောရှိခိုးပါဤသတ္တနံခုနစုကုံသောသမ္မာသမ္ဗုဒ္ဓနံဝိပတိတိခိဝိတ္တဘူစာသောဖယရှင်တို့အားနမောရှိခိုးပါဤတထာဂတသာဝိပတိအစရှိသောရှေးဖယတို့ကဲ့သို့လာခြင်းကောင်းတော်မူသောမြတ်စွာဘုရားအားကာယဒုစရိတံကိုဖြင့်ပြုအပ်သောမကောင်းမှုကာယဒုစရိတိနတ်ထိမရှိတထာဂတတရှေးဖရာတို့ကဲ့သို့လာခြင်းကောင်းတော်မူသောမြတ်စွာဘုရားအားဝစီဒုစရိတံနှုတ်ဖြင့်ပြုအပ်သောမကောင်းမှုဝစီဒုစရိတိနတ်ထိမရှိတထာဂတတမြတ်စွာဘုရားသခင်အားမနောဒုစရိတံစိတ်ဖြင့်ပြုအပ်သောမကောင်းမှုမနောဒုစရိတိနတ်ထိမရှိဘဂဝတောဘုံတော်6ပါးနှင့်ပြည့်စုံသောမူသောဗုဒ္ဓသာမြတ်စွာဘုရားအားအတ္တိတံသေအတ္တယဖို့၌ပဋိဟတံစိတသုပိတ်တွလိန်သောဉာဏ်တော်သည်နတ်ထိမရှိဘဂဝတောဘုံတော်6ပါးနှင့်ပြည့်စုံသောမူသောဗုဒ္ဓသာမြတ်စွာဘုရားအားအနာဂတံသေအနာဂတ်ဖို့၌ပဋိဟတံစိတသုပိတ်တွန့်လိသောဉာဏ်တော်သည်နတ်ထိမရှိဘဂဝတောဘုံတော်6ပါးနှင့်ပြည့်စုံတော်မူသောဗုဒ္ဓသာမြတ်စွာဘုရားအားပြစ္ဆုတ်ပန္နံသေပြစ္ဆုတ်ပန်ဖို့၌ပဋိဟတံစိတသုပိတ်တွန့်လိသောဉာဏ်တော်သည်နတ်ထိမရှိဗုဒ္ဓသာမြတ်စွာဘုရားအတ္တဘာအလုံးစုံသောကာယကံမံကိုဖြင့်ပြုအပ်သောအမှုသည်ညာနာပုတ်ဝင်ကံမံဉာဏ်တော်ရှိသောမရှိခြင်းသည်ဉာဏံဉာဏ်တော်သို့နာနုပရိဝတ္တအစင်မလိုက်ခြင်းသည်နတ်ထိမရှိဗုဒ္ဓသာမြတ်စွာဘုရားအတ္တဘာအလုံးစုံသောဝစီကံမံနှုတ်ဖြင့်ပြုအပ်သောအမှုသည်ဉာဏပုတ်ပင်ကမဉာဏ်တော်ရှိသောမရှိခြင်းသည်ဉာဏဉာဏ်တော်သို့နာနုပရိဝတ္တံအစင်မလိုက်ခြင်းသည်နတ်ထိမရှိဗုဒ္ဓသာမြတ်စွာဘုရားအားသဗ္ဗံအလုံးစုံသောမနောကမ္မစိတ်ဖြင့်ပြုအပ်တော်မူသည်ဉာဏပုတ်ပင်ကမဉာဏ်တော်ရှိသောမရှိခြင်းသည်ဉာဏဉာဏသို့နာနုပရိဝတ္တအစင်မလိုက်ခြင်းသည်နတ်ထိမရှိဣမံဒါရဏံဤအဆောင်သည်အမိတမနိုင်ရှင်အသမံတုဘက်လီမရှိသဗ္ဗတတနံတတဝခသိန်းတို့ဤတာနံမိခိုပုံးအောင်ရာလီဖြစ်ဤလေနံလီလျောင်းလာဖြစ်ဤအနန္တချစ်သာအနန္တသံသာရဘယဗိတနံတံတယဘေးကိုကြောက်ကုန်သောသူတို့ဤအေကံအထုအမြတ်ဖြစ်သောမဟာတေဇောင်းကြီးသောတကုတ်တေဇောရှိသောဣမံဒါရဏပရိဒံဤဒါရဏပရိဒ္ဓောကို
ဓာရဟိဆောင်းထားလော့ဝါစေဟိတင်ပေးပို့ချလော့ပရိပု္ပ္ပာဟိစီစဉ်မင်းမြန်လော့တတ္တထုဓာရဏပယိတ်ကိုဆောင်းထားချပေးစစ်ဆေးတော်သူဤကာယေကို၌ဝိတ္တစိတ်သည်နာကမေးရမကြောက်ရောက်ရာဥရကေယေ၌နလည်းကေးရမညိတွယ်မနစ်မွန်းရာအဂိမိသီနာတဟေရမလောင်ရာနန္နဘယဝီကောအထုရုအပြားပြားများစွာသောဘေးရန်တို့မထိမရောက်နိုင်ရာနဧကဟရကောတစုံတယောက်သောသူမြတရက်မကောင်းကြံစီခြင်းငါလီမတတ်နိုင်ရာနဒွိဟာရကောနှစ်ရက်မကောင်းကြံစီခြင်းငါလီမတတ်နိုင်ရာနတိဟာရကောသုံးရက်မကောင်းကြံခြင်းငါလီမတတ်နိုင်ရာနသတုဟာရကောလေးရက်မကောင်းကြံခြင်းငါလီမတတ်နိုင်ရာနဥမ္မတကံယူသို့ပြန့်လွင်သောအနာလီမဖြစ်နိုင်ရာနမူလကံတွဲဝေမိုင်မဲသောအနာလီမဖြစ်နိုင်ရာမနုဿေဟိလူတို့သည်၎င်းအမနုဿေဟိဘလူတို့သည်၎င်းနဟိနကာမညင်းစေမဖြည့်စီမနှိမ့်ဆက်နိုင်ရာကျန်ဓာရဏပရိတံထိုဓာရဏပရိတ်တော်သည်ယထာကတမံအဘယ်နိဟူမူကားဇာလောကဘာတသိမ့်လုံသောအခါထွက်သောနေခွန်းစင်းဤအရှိန်အစောနှင့်တူသောတကူရှိန်သောအနုဘောရိဟုသောဂုံရှိထားသောမဟာဇာလောနတ်တရားနဂကလုံးဂုံမံဘလူရခိုင်အစရှိသည်တို့ကိုတားမြစ်နိုင်သောတန်ကွန်ရက်နှင့်တူသောဘုံတကူရှိန်သောအနုဘောရိဟုသောဂုံလိရှိထားသောဓာရဏပရိတ်တော်သည်ဇာလိတေယေမိမင်ခိုသူမချစ်မနစ်သက်လိုသောသူဟုဆိုအပ်သောယံသူအန္တရယ်အပေါင်းကိုလီဖယ်ရှားတမ်းမြေနိုင်ရာဤမဟာဇာလိတေယောဂန္တရကသတ္ထန္တရကဒုဗ္ဗေကန္တရကဟုဆိုအပ်သောကသုံးမတို့မထိမရောက်နိုင်ရာပုဂ္ဂေအမိဝန်းတွင်၌ပဋိသန္ဓေနေတော်လီအခြင်းဆွန်ခြင်းနာပင်ခြင်းယူသွခြင်းပြန့်လွင့်ခြင်းအနာမျိုးတို့မှလွတ်စေနိုင်ရာဤမဟာပုဂ္ဂိုလ်သစ်ပင်တောင်ကန်းချောက်တို့မှကြာညာတော်လိမသိနိုင်ရာတံပတ်တင်းမရသေးသောစီစဉ်ချမ်းသာယရဏဥစ္စာပေါင်းတို့ကိုလိရစေနိုင်ရာဤမဟာသမ္မာတေရပြီးသောစီစဉ်ချမ်းသာယရဏဥစ္စာပေါင်းတို့သည်ကြီးကျယ်ပြန့်ပွားများနိုင်ရာ၏ဘူတင်ဂမိဟုတ်မှန်သောအဖြစ်တမင်္ဂလံအမိုက်ပြောက်၍အလင်းရောက်ရာ၏အာနန္ဒခြေသာအာနန္ဒခောပနာစင်စစ်အကဲမလွဲသဖြင့်ဣမံဓာရဏပရိတ္တဤဓာရဏပရိတ္တောကိုသတ္တသတ္တတိသမ္မာသမ္ဗုဒ္ဓကောတိဟိ89ကရေကုံသောဘုရားရှင်တို့သည်ဘာတိတံဟောတော်မူအပ်ပြီးဝတေကောင်းသောအကျိုးနှင့်ရှင်ရာဤအဝတေမကောင်းသောအကျိုးနှင့်မရှင်ရာကန္တဝေကောင်းသောတရားအရသာအနံ့မျိုးကိုဆောင်ရာဤအကန္တဝေမကောင်းသောတရားအရသာအနံ့မျိုးကိုမဆောင်ရာနောမေကောင်းသောနှလုံးကိုဆောင်ရာဤအနောမေမကောင်းသောနှလုံးကိုမဆောင်ရာဒေဝေသူတော်ကောင်းတို့နှင့်ပေါ့ဖို့ရှင်တွဲမိဝဲရာဤအဒေဝေသူတော်မဟုတ်သူယုတ်တို့နှင့်ပေါ့ဖို့ရှင်တွဲမမိဝဲရာကာယေကောင်းသောကိုယ်ကိုဖြစ်စေရာအကာယေမကောင်းသောကိုယ်ကိုမဖြစ်စေရာဓာရဏေကောင်းသောအမှုကုသိုလ်ကိုပြုဆောင်ရာဤအဓာရဏေမကောင်းသောအမှုအကုသိုလ်ကိုမပြုဆောင်ရာအိလိကောင်းသောအိမ်မက်ကိုမြင်မဲ့ရာဤ
မိန်လိမကောင်းသောအိမ်မက်ကိုမမြင်မရဒိန်လိကောင်းသောတိတ်နမိတ်ကိုမြင်ရ၏မိန်လိမကောင်းသောတိတ်နမိတ်ကိုမမြင်ရရောဒုခေသေးပြီးသောသစ်ပင်တို့ကိုရှင်စေရ၏မဟာရောဒုခေရှင်ပြီးသောသစ်ပင်တို့ကိုလည်းအကန့်အခဲအရွက်အလက်နှင့်ပြည့်စုံစေရ၏ဘုတင်ကမိဟုံမှန်သောအဖြစ်ဓမ္မင်္ဂလံအမိုက်ပြုတ်၍အလင်းရောက်ရာဤအနန္ဒခြေသအနန္ဒခောပနာစင်စစ်အကယ်မလွတ်သဖြင့်ဣမံဒါရဏပရိတံဣဒါရဏပရိတောကိုနဝနဝတိယသမ္မသမ္ဗုဒ္ဓကောတိဟိ96ဂရေကုံသောဘုရားရှင်တို့သည်ဗာတိတံဟောတော်မူအပ်ပြီးဒေထီလာမကောင်းသဖြင့်ကြံသောသူတို့၏အကြံစီကိုလည်းသိမြင်နိုင်ရ၏။ဒန္ဒီလာဒန်းလန်လေးလက်နှင့်လေးမြမိပေါင်းအမြတ်အစရှိသောဘေးတို့ကိုလည်းမထင်မရောက်နိုင်ရ။မန္တီလာမန္တယဂါထာအင်းအိုင်တို့သည်လိထမျက်နိုင်ရ၏။ရောဂီလာရောဂအန္တရမျိုးတို့ကိုလည်းပယ်ဖြောက်နိုင်ရ၏။ခရလာခံရခဲ့သောရုပ်ပြည့်ဆင်းပြည့်ယောဂါတို့မဆွက်ကနိုင်ဒုဗီလာကျုံနှင်းတုတ်ထားခြင်းလက်ထိတ်ခတ်ထားခြင်းထောင်းသွင်းအကျဉ်းချထားခြင်းပြုညာသောလီလွတ်နိုင်ရ၏ဣတိဤသို့ဗုဒ္ဓဘုရေဤဖယားဆူသူတို့သည်ဗာတိတံဤမျှလောက်အကျိုးရှိဤဟုဟောတော်မူခဲ့၏ဧတေနသစ္စာဝိဇေနဒါရဏပိတ်တော်တကူသည်ဤမျှလောက်အကျိုးရှိနိုင်သည်ဆိုသောစကားသည်မှန်ကန်သောကြောင့်သဗ္ဗရာခခသိမ့်မေကျွန်ုပ်အားသုတိချမ်းသာခြင်းသည်ဟောတုဖြစ်ပါစေတည်းသဗ္ဗရာခခသိမ့်တုံမကန်တင်တရားနာပိသဗ္ဗံသူတော်ကောင်းတို့အားသုတိလူလီကျမ်းမစိတ်လီချမ်းသာဘေဘယပါยีสีဥစ္စာကျွဲဝသည်ဟောတုဖြစ်ပါစေသတည်းတာ